ဒီစကန်ကြီးကိုအဒော့ဖ်ဟစ်တလာကနာဇီဝါရတွတ်သွင်းတဲ့စကန်အဖြစ်ပြုလုပ်ဖို့ရည်ရွယ်ခဲ့တယ်။ဂျာမနီကျွန်းမှာရှိတဲ့နာဇီရဲ့အကြီးမားဆုံးအမွေအနှစ်တစ်ခုဖြစ်တဲ့ကန်ဂျီအပန်းပြေစကန်ကြီးကိုခီးသွွားအဲ့တယ်တွေကိုဆွဲဆောင်မဲ့ဇိမ်ခံအဆောက်အအုံကြီးအဖြစ်ပြန်လည်အသက်သွင်းတော့မှာဖြစ်ပါတယ်။ ဒီစကန်ကြီးကိုအဒော့ဖ်ဟစ်တလာကနာဇီဝါရတွတ်သွင်းတဲ့စကန်အဖြစ်ပြုလုပ်ဖို့ရည်ရွယ်ခဲ့ပေမဲ့မအောင်မြင်ခဲ့ပါဘူး။ဒီအဆောက်အအုံကြီးကို1936ခုနှစ်တည်းကစတင်တည်ဆောက်ခဲ့ပြီးကိုလော့ဆက်အော့ဖ်ဘူရာလို့အမည်ရပါတယ်။ဒီအဆောက်အအုံဆောက်လုပ်မှုကိုဒုတိယကမ္ဘာစစ်စတင်ဖြစ်ပွားချိန်1919ခုနှစ်မှာအကြမ်းတဲ့အနေနဲ့ပဲရန်နာခဲ့ရပါတယ်။အရှေ့ဂျာမနီရဲ့ကွန်ပျူန
ဒီအဆောက်အုံကြီးကိုဇိန်ခအဆောက်အုံကြီးအဖြစ်ပြောင်းလဲပြီးခီးသွွားဧည့်သည်တွေကိုဆွဲဆောင်တော့မှာဖြစ်ပါတယ်။ဒီအဆောက်အုံကြီးကို2022ခုနှစ်မှာအပိသက်ဆောက်လုပ်တော့မှာဖြစ်ပါတယ်။